ော့ခံနိုင်မှုရှိတယ်။အဲ့တော့လှနာပဲငါလှရပေါ့နော်။ဘာမှတတော်ဩတာပါဟဲ့။တော့ခံနိုင်ရှိနေပြီပဲ။ဒီတော့လည်းကိုမလျှော့ခဲ့ဘူးဒါပေမဲ့ဒေါ်ကြီးနာကျင်လို့អော်လိုက်တဲ့အတန်းကလည်းအဲ့ဒါဂီတာသာ။တော်ကြပါတော့။တော်ကြပါတော့။တော်ကြပါတော့။ဘယ်လိုဖြစ်နေကြတာရော။ဟမ်။ဘယ်လိုဖြစ်နေကြတာရော။